Hello အားလုံးမင်္ဂလာပါ Hello အားလုံးမင်္ဂလာပါစလိုက်ကြအောင်ကျွန်တော်တို့နိုင်ငံခြားကအဆိုတော်တွေကကျွန်တော်မြန်မာနိုင်ငံရဲ့အဆိုတော်ရဲ့သချင်းတွေပြန်ဆိုမယ် AI cover sound တစ်ခု9မိနစ်10မိနစ်လောက်နဲ့အလွယ်ဆုံးဘယ်လိုလုပ်မလဲဒီမှာပြတာအတိုင်းပါเนาะအဲ့ဒါလေးကိုမျှဝေပေးမှာဖြစ်ပါတယ် Okay စလိုက်ကြ9မိနစ်10မိနစ်လောက်နဲ့စဖို့ရအဓိကပထမဆုံးလိုအပ်တာကကျွန်တော်ဒါမျိုးသချင်းလေးရအောင်ပါเนาะSurely won't me so nice and name. Talk me down, jam alone, and my peony. Travis Scott ဟာပြန်ဆိုတာပါနော် Mim your lin jam ya the change la ma. Lu so na yeah. Show ti ya ku twe. That cool on the DJ da be me. အဲ့ဒါအတန်လေးနည်းနည်းအပ်သွားတယ်ဘာဖြစ်လို့ဆိုတော့အဲ့ဒါကအဲ့ဒါလေးနောက်ပိုင်းမှပြောပြမယ်နော်ဘာကြောင့်ဒီလေးပြည့်ရဲ့ key ကို तू ကမဆိုနိုင်မဲနဲ့နည်းနည်းဖင်ပြဲသွားတယ်လဲဆိုတော့ပြီးအဲ့ဒါ YouTube မှာကျွန်တော်ဖြုတ်ခံလိုက်ရတယ်အဲ့ဒါဘာကြောင့်လဲကျွန်တော် video file အစုံမှာအဲ့နှစ်ချက်ကိုပြောပြပေးမယ်နော် Okay စကြအောင်လောလောဆယ်ဒီ video file လေးရအောင်ကျွန်တော် AI cover sound တစ်ခုရအောင်ဘယ်လိုလုပ်မလဲစအရင်စမယ်နော်ဒါမျိုးเนาะ AI နဲ့ပတ်သက်တဲ့နည်းပညာတွေတခြား Facebook က YouTube ကနေပတ်သက်တာရှာတယ် monetize နဲ့ပတ်သက်တဲ့အပိုင်းတွေကြည့်ကျင်တယ်ဆိုလို့ရှိရင်subscribe လုပ်သွားပေးကြလို့လည်းရပါတယ် Okay အဲ့ဆိုရင်ကျွန်တော် H-Pro AI ဆိုပြီးကျွန်တော်ရိုက်ရှာမှာဖြစ်ပါတယ်ကျွန်တော်ရှာပြီးသားဖြစ်ပါတယ် Okay ရှာပြီးဆိုလို့ရှိရင်ကျွန်တော်တို့ remove focus ဆိုပြီးတော့ကျွန်တော်အဲ့ဒီတဲ့ကနေပြီးတော့ရွေးချက်အဲ့ဒီဟာလေးလက်နဲ့နှိပ်လိုက်ပါเนาะ remove focus ဆိုပြီးပါတယ်ဟာအဲ့ဒါဘာလုပ်မှလဲဆိုတော့ကျွန်တော် slap or drop a file ကိုကျွန်တော်တို့ရေးပေးမယ် upload လုပ်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်နှိပ်ပေးမယ်เนาะနှိပ်ပေးပြီးဆိုကျွန်တော် file ကိုတစ်ချက်ရွေးချယ်ပေးရမှာဖြစ်ပါတယ်เนาะ Okay တွေ့လိုက်လားမသိဘူးပြန်ပြမယ်เนาะslap a drop file နှိပ်ပြီးဆိုရင်ကျွန်တော်တို့ကတချင်းဒီမှာ file လေး file လေးကိုနှိပ်ပေးပါကျွန်တော်တချင်းတစ်ပုဒ်ကိုရွေးချယ်မယ်အဲ့မှာ audio file ကျွန်တော်ထပ်ပြီးရွေးပေးရမယ်နော် audio file ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့က tutorial အနေနဲ့ပြပေးမယ်အဲ့မှာလေးပြတချင်းလူကြီးမင်းတို့မှာ music တွေအများကြီးရှိလိမ့်မယ်မြန်မာတချင်းတွေလေနော်အဲ့တော့ကျွန်တော်တို့ကဒီကောင်ကဘာလုပ်တာလဲဆိုတော့လူတန်တက်တချင်းတက်ပြန်ခွဲလိုက်တာနော်ဟိုinstrumental တက်တီးလုံးတန်တက်ကျွန်တော်တချင်းတန်လူလေး voice vocal အတန်တက်တီးတန်ခွဲထုတ်လိုက်တာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒါနဲ့ခွဲပြီးသားတယ်အဲ့တော့ကျွန်တော်တို့ကဒီဟာလေး option ရွေးမယ်နော်လေးပြသချင်းကိုကျွန်တော်လုပ်မှာဆိုတော့လူကြီးမင်းတို့ကရတယ်အမလူကြီးမင်းတို့အခုလူငယ်တပည့်ကြီးရွေးချယ်ပြီးလို့လည်းရတယ်ကြိုက်တဲ့သချင်းကိုရွေးပေါ့နော်ရွှေထူးရွေးချယ်ပြီးလည်းရတယ် rock သချင်းနဲ့ရွေးလည်းရတယ်နော်ကြိုက်တာရွေးပေါ့ကဲအမှန်ကြီးလေးချစ်ပြီးဆိုရင်ကျွန်တော်တို့ okay နှိပ်ပေးရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ upload လုပ်နေပါပြီပေါ့နော်အဲ့ဒါလေးနည်းနည်းစောင့်ပေးပါ process လုပ်ပါပြီOkay အနေနဲ့စောင့်ပြီးဆိုရင်ကျွန်တော်တို့ဒီမှာ download 2 file ရပြီအပေါ်ကတီးလုံးတန်တက် instrumental အောက်က vocal တန်တက်နော်အဲ့ဒီမှာကျွန်တော်အဓိကသုံးပါတီးလုံးတန်ကိုကျွန်တော်ပြန်သုံးပါလေဒီမှာပြင်နှစ်ခုလုံး down ထားလိုက်ပေါ့နော်အားမဟုတ်တီးလုံးတန်မဟုတ်နှစ်ခုလုံးသုံးပါနော် sorry နှစ်ခုလုံး down ထားလိုက်ပါ download link နေပေါ့နော် Okay အဲ့ဆိုအရင်ဆုံး down လိုက်ပေါ့ Okay ဒီမှာတော့ download link နှစ်ခုဒါကတီးလုံးအတွက်ဒါက vocal အတွက်မ instru ဆိုပြီးရေးတာအစိမ်းလေးအဲ့ဒါတီးလုံးပေါ့နော် vocal ခဲရအောင်လေးက vocal ပေါ့လေအဲ့ down လိုက်ပေါ့နော်down ပြီးရင်ပြည့်အောင်ခဏစောင့်လိုက်ပါနော်ကျွန်တော်တခု down ပြန် down ပြပေးမယ် down နဲ့ဆိုအဲ့ဒါလေးလက်နဲ့နှိပ်လိုက်ရုံပါပဲပေါ့နော်ပြီးရင်ကျွန်တော် download ဆွဲလိုက်ပေါ့ဒါဆိုပထမအဆင့်ပြီးပါပြီဒုတိယအဆင့်ကကျွန်တော် create music fy ဆိုပြီးတော့ရှာပေးရမှာဖြစ်ပါတယ်ကျွန်တော်ရှာပြီးသားရှိရနော် create music fy.lol ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီမှာဒီ link လေးပါပဲနော်အဲ့ဒါလေးကိုကျွန်တော်လက်နဲ့တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုကျွန်တော် AI အတန်စပြီးလုပ်မယ်ဆိုတဲ့အခါကျွန်တော်တို့ slap audio file ကျွန်တော်ပြန်ယူပဲကျွန်တော်ခုန၄ view တစ်ချိန်ကိုလောက်ထားတာပါနော်အဲကျွန်တော် file ထဲကနေပြီးတော့ပြန်ယူပေးမယ်ဒီမှာတစ်ခုသတိထားရမှာကကျွန်တော်ခုနကရွေးထားတဲ့ file တွေကျွန်တော်တေချာပြန်ကြည့်ပေါ့နော်မသိဘူးလဲအတန်လေးမမိဘူးဆိုလို့ရှိရင်အတန်လေးကိုဒီဟာလေးဒီအမှန်ကြည့်သွားမှချင်းအတန်လေးတွေပြန်စမ်းကြည့်ပေါ့ဆိုတော့ကျွန်တော်ကဒီမှာ၄ view အတန်ကိုကျွန်တော်ပြန်ရွေးရမှာဘာလို့ဆို၄ view အတန်ကိုကျွန်တော်တို့က Travis Scott ရဲ့အတန်ပြန်လုပ်ပါလေအဲ့တော့တီးလုံးတန်လည်းရွေးလို့မရအောင်တီးလုံးနဲ့လူနဲ့ရောနေလည်းမရအောင်၄ view အတန်တီးတန်ကိုရွေးပေးရမှာ vocal အတန်တက်ပေါ့နော်ဒီမှာလာဖတယ်နော်၄ view ကလက်ဖက်မဟုတ်နော်ကျွန်တော်၄ view ကြိုက်ပါတယ်နော်ကျွန်တော် raw ကြိုက်ပါဒါတော့အဲ့တော့စတာပါနော် just kidding ၄ view ပေါ့နော်လက်ဖက်မဟုတ်ပါဘူးစတာပါပေါ့နော် okay အဲ့တော့၄ view ကျွန်တော်ရွေးမယ် okay နှိပ်ပေးပါမယ်နော် okayကျွန်တော်လည်းဒါ၄ view fan ဖြစ်ကြောင်းပြောပြပေးတာပါနော်ပြောင်းတာမဟုတ်ပါဘူးပေါ့နော်ဒီကအပျော်ပြောတာပါအပျော်ပြောတာပါ Okay အဲ့မှာဆိုရပြီနော် file upload ရပြီအဲ့တော့ကျွန်တော်တို့ဒီမှာ upload ရပြီဆိုရင်ကျွန်တော်တို့ဒီဘက်နော်ဗာလဲ parody ကိုမရွေးပေးနဲ့နော်ဒီဘက်က option ပဲရွေးပေးဟိုဘက်ကနည်းနည်းတိတ်မစုံတော့ပါဘူး
ဒီမှာ select an artist ကိုကျွန်တော်ပြန်ရွေးပေးမယ်ဆိုရင်အတန်တစ်ချက်စမ်းကြည့်ပါလေဒါကဟိုကထင်တယ်ဟိုနင်းထင်တယ်ကျွန်တော်တက်တူးအပြင်းနဲ့ဘဲဗျာအမှပြောကြတခုကဗျာနေနေမတူတော့အရင်တော့ဆို artist စုံပါတယ်အခုက artist တွေသူတို့ပြန်ပိတ်လိုက်တယ်သူတို့ copyright ပြဿနာတွေကြောင့်လားနော်ဒီ mobile ခွင့်ပြဿနာတွေကြောင့်လားတို့ဒီမဟုတ်ဒါမှမဟုတ်တို့အဲ့ဒီဒေါ်လာပေးပြီးတော့ရောင်းမဲ့ option အသစ်ပေါ်လာလို့ဒေါ်လာပေးပြီးဝယ်ကြည့်ကြပါနော်ဒီမှာတော့ artist နာမည်နဲ့တိတ်မမှန်တော့ဘူးအဲ့ဒီတစ်ခုတော့ရှိတယ်ကိုယ့်ကိုစမ်းကြည့်ပါနော်တိတ်တယ်မစုံတော့ပါဘူးအဲ့ဒါအားနေချက်ပေါ့အရင်ကတော့အကုန်လုံးရှိတယ်လေ All my friends are dead push me to the edge ဒီကောင်ကြောင့်ဗာလဲဟို Drake လားနော် Drake နဲ့တူတယ် Back to that and we do it on my ဒါ Travis Scott နဲ့တူတယ်နော် All my friends are dead push me ဒါရန်တက်လားမသိနော်ရန်တက်ကကီးမြင်တယ် Back to that and we do it ဒါဟုတ်ပဲဗျာနာမည်မေးနော် Back to that and we do it ဒါဟိုဆုံးသွားတယ်ပဲ XXH Tentacion နဲ့တူတယ်လေနောက်ပဲတူတယ်ဒါရီယာသက်ဆိုင်ဟိုဟာတွေပေါ့နော်ဟိုဟာတွေဗျာရုပ်ရည်နာမည်မေးနေကောင်းမလေးဗျာအသေးမနော်အသေးမဆိုသိပါနော်တစ်ဆိုလဲသိတာဗျာအဲ့အတန်အဆုံးမထားပါတော့ရွေးလိုက်ကျွန်တော်ကတော့ဒီဟာတစ်ခုပဲရွေးလိုက်မယ်လေအသေးမအတန်တယ်နော်ထားတော့ကျွန်တော်အဲ့ဒါရွေးလိုက်ပြီရွေးပြီးဆိုလို့ရှိရင်အသေးမဆို save your days ကိုဟိုပါဗျာဟိုနဲ့တွဲဆိုတာ the weekend နဲ့တွဲဆိုတာဗျာရုပ်တရက်နာမည်မေ့တယ်မမိလည်း comment မှတ်ထားပြီးလို့လည်းရတယ် okay ထားပါအဲ့ဒါအဓိကမဟုတ်အဓိကဒီမှာ set page တွေသွားမရေးနဲ့နော် page ရိုင်းသွားလိမ့်မယ်သူမူရင်း page အတိုင်းပဲကျွန်တော်တို့အဲ့ဒီမှာ master pro ဆိုတော့ပတ်စံဝယ်တော့မှ artist ကအဆုံးမဲ့ထင်ပါတယ်ဗျာ remix နှိပ်လိုက်ပါနော်ကျွန်တော်တို့ free လည်းရပါတယ်ခုန artist တွေတော့ရတယ်ဗောလေကြ remix နှိပ်လိုက်ပါနော်ညနေစောင့်မိမယ် download ခလုတ်ပေါ်လာလိမ့်မယ်သူပြီးပြီဆိုရင်အဲဒီမှာ download ခလုတ်လေးပေါ်လာမယ်နော်တစ်ချက်နားဆင်ကြည့်အောင်โอเคအဲ့ဆိုရပြီဆိုလို့ရှိရင်အဲ့ဆိုရင်လူကြီးမနဲ့ကက်ကက်တုံးလဲရတယ်ကျွန်တော်တို့ Viva video တုံးပါတယ်နော် VIVA ကက်ကဟိုပါလဲ premium ဝယ်တုံးရတယ်ဒေါ်လာပေးရတယ်ကျွန်တော်အဲ့ဒေါ်လာပြန်ကုန်သွားတော့ဒီမှာဟိုပါပေါ့ Viva တုံးတယ် Viva free ရသေးရလေသူရဲ့အဲ့ဒီဟိုပါပေါ့ watermark ကြီးကိုဖယ်ခြင်းမှပဲဟိုနေဖြစ်တာပတ်စံပေးခိုင်းတာမျိုးပေါ့နော်အဲ့တော့ new project ကျွန်တော်တစ်ချက်နှိပ်လိုက်ခုန4 view ကျွန်တော်လုပ်ပြီးပြီဆိုတော့ Travis Scott လုပ်ပြီးဆိုတော့ကျွန်တော်ဒီတစ်ခါထားပါတော့4 view ပုံနဲ့ပဲလုပ်လိုက်မယ်ဒါပေမဲ့ကောင်မလေးအတန်ကြီးနော်ကျွန်တော်လုပ်စရာမရှိလို့နော်ဒီအတန်နဲ့ဒီပုံခဏတုံးလိုက်တဲ့သဘောပဲနော်4 view ကိုခဏမိထားလိုက်ဦးလေး view ကိုကျွန်တော်ခဏမိထားပြီးတော့ကျွန်တော်ဒီမှာ edit ကတော့ edit လုပ်နေပါကျွန်တော်ပြလိုက်မယ်လीနော်ခုနကကျွန်တော် video file ရဲ့ပထမဆုံးအဆင့်ခုနကကျွန်တော်တို့ဗာလဲ FY နော် create music FY နဲ့လုပ်ခဲ့တဲ့ဟာကဒုတိယအဆင့်ဒါတော့တတိယအဆင့်ကဘာလို့ရမှာလဲဆိုတော့ကျွန်တော်တို့ခုနကကောင်မလေးအတန်နော်ကောင်မလေးအတန်ရပြီနော်အသေးမှမှတ်မိပြီ Ariana Grande နော်သူ့အတန်လည်းကျွန်တော်ရပြီဆိုတော့4 view သချင်းကို Ariana Grande ထင်တယ်နော်သူ့ကျွန်တော်ပြန်ဆိုခိုင်းမယ်အဲ့တော့ကျွန်တော်ဒီမှာလေးပုံလေးကိုကျွန်တော်တို့က UBB ဆိုခုနကကျွန်တော်ပုံရင်ထည့်လိုက်တယ်တွေ့ရမလားပြီးရင်ကျွန်တော်ဒီဟာလေးပုံလေးအရှည်လေးဆွဲပြီးတချင်းက3မိနစ်စာဆိုရင်3မိနစ်လောက်ဆွဲပြီးဒီမှာလေးမိနစ်ပေါ်တယ်အဲ့ဒါပြီးဆိုရင်ကျွန်တော်တို့ပုံတော့ရပြီဒီပုံမှာလူချင်းမလို့ပေါ့နော် Photoshop နဲ့တေချာစနစ်တကျကျွန်တော်ခုနက Travis Scott တချင်းကိုဆိုလိုက်လို့၄ view တချင်းကိုဆိုလိုက်လို့ Travis Scott ဖေးမှာပြေးသွားတယ်ဆိုရင်အဲ့ဒီပုံနဲ့လုပ်လဲရတယ်ကျွန်တော်တို့ဒီပုံခဏတုံးလိုက်တယ်လေနော်အခုက Travis Scott ပြန်ဆိုမှာမဟုတ်တော့နော်အဲ့မှာတက်ဆိုင်ပုံထည့်လို့ရတယ် Canva နဲ့လုပ်လို့ရပါတယ်ပေါ့နော် Okay ပြီးဆိုရင်ကျွန်တော် add music ကိုနှိပ်ပေးမယ် add music ကိုနှိပ်ပြီးဆိုရင်ကျွန်တော်ဒီမှာကျွန်တော်တို့ Viva video ပြပေးတာပေါ့နော်လူကြီးကတခြားကက်တုံးလိုက်ရထားပါတော့ extract နော် extract ဆိုတာနှိပ်ပေးမယ်နှိပ်ပေးပြီးဆိုရင်ကျွန်တော်တို့က back ပြန်နှိပ်လိုက်မယ်နော် extract နှိပ်ပေးနေအောက်က local music ကိုနှိပ်ပေးမယ်နော်ကျွန်တော်နည်းနည်းမှားပါ local music နှိပ်ပြီးဆိုရင်ကဲဆိုတော့ကောင်မလေးအတန်ကိုကျွန်တော်မဒေါင်းခဲ့မိဘူးเนาะဒေါင်းတာကျွန်တော်မပြည့်သေးပဲကျွန်တော်ထွက်လာတာဆိုတော့ sorry ပါကျွန်တော်4 view ရဲ့ဦးလေး view ရဲ့instrumental ကျွန်တော်စမ်းကြည့်မယ်ဒီဟာလားမသိကောင်မလေးအတန်အပြည့်